တာလီဇော်ပါဒီကနေ့ဩဂတ်စ်လ16ရက်နေ့နရီဇီယာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြတ်ခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ရခိုင်အမျိုးသမီးကွယ်ရဲ့ဥက္ကဋ္ဌဒေါ်ညိုအေးဟာဩဂတ်စ်လ15ရက်နေ့ကဖမ်းဆီးခံလိုက်ရပြီးပုံမှန်905ခါခွဲနဲ့အမုတ်ခွင့်ခံထားရတဲ့ဆိုတဲ့သတင်း။ရခိုင်ပြည်တွင်းစံတွေတည်ဆောင်တာကိုစစ်ကောင်စီကပိတ်ပင်ထားတဲ့အတွက်အခက်အခဲတွေဖြစ်နေရတယ်လို့စံကုန်သေးတွေကပြောတဲ့သတင်း။ကွာမြို့မှာလေအားလျက်စစ်စီမံကိန်းပထမအဆင့်အနေနဲ့လေဟက်ဆေကူကို18လအတွင်းတည်ဆောက်မယ်ဆိုတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ရခိုင်မျိုးသမီးကွန်ရဲ့ဥက္ကဋ္ဌဒေါ်ညိုအေးဟာမနေ့ကဩဂတ်စ်လ15ရက်နေ့ကစစ်တွေမျိုးနေအိမ်မှာရှိနေစဉ်ရဲတပ်ဖွဲ့ကလာရောက်ဖမ်းဆီးသွားပြီးရစသက်ကြီးဥပဒေပုံမှန်905ခါခွဲနဲ့အမှုတ်ပွင့်ခံထားရတယ်လို့သိရပါတယ်။လက်ရှိမှာစစ်တွေအကျဉ်းထောင်ကိုအပိုခံထားရပြီးဥပဒေပိုင်းဆိုင်ရာအရာကူညီပေးနိုင်ဖို့စီစဉ်ထားတယ်လို့သူနဲ့နှီးဆက်သူတူကပြောပါရယ်။ဒေါ်ညိုအေးဟာဩဂတ်စ်လ13ရက်နေ့ကစစ်တွေကြောင်သားသမဂ္ဂအဖွဲ့ကဥဆောင်ကျင်းပခဲ့တဲ့56နှစ်မြောက်စစ်တွေဆန်းပြေတနာနေ့အခမ်းအနားကိုတက်ရောက်ခဲ့လို့အခုလိုဖမ်းဆီးခံရတာဖြစ်နိုင်တယ်လို့လည်းသုံးသပ်ပြောဆိုမှုတွေရှိနေပါရယ်။ရစသက်ကြီးဥပဒေပုံမှန်905ခါခွဲကိုကျူးလွန်မိတဲ့ဆိုရင်ထောင်ဒဏ်2နှစ်ဒါမှမဟုတ်ငွေဒဏ်ဒါမှမဟုတ်တနရလုံးကိုအမိရှာမနိုင်တဲ့ပုံမှာဖြစ်ပါရယ်စစ်တွေဆန်ပြေတနာနေ့ဆိုတာလွန်ခဲ့တဲ့1969ခုနှစ်ဩဂတ်စ်လ17ရက်နေ့မှာဆန်ရှာပါနေတာကိုဖြည့်ရှင်ပေးဖို့စစ်တွေမျိုးလူထုကလမ်းမပေါ်ထွက်ဆန္ဒပြတောင်းဆိုခဲ့တဲ့နေ့ကိုသတ်မှတ်ထားတာဖြစ်ပါရယ်အဲဒီဆန္ဒပြတဲ့သူတွေကိုဥနေဝင်ဦးဆောင်တဲ့မြန်မာဆိုရှယ်လစ်လမ်းစဉ်ပါတီလက်အောက်ခံစစ်တပ်ကနေတနက်တွေနဲ့ပြစ်ခတ်ခဲ့လို့လူပေါင်း300နီးပါးတေဆုံးခဲ့ရတဲ့အတွက်အောင်မေ့ဖွယ်နေ့အဖြစ်ကျင်းပခဲ့ကြတာဖြစ်ပါရယ်ရခိုင်ပြည်နယ်အတွင်းဆန်တွေတည်ဆောင်နေတာကိုစစ်ကောင်စီကတင်းတင်းကြပ်ကြပ်ပိတ်ပင်လာနေတဲ့အတွက်ကြောင့်အခက်အခဲတွေဖြစ်နေရတယ်လို့ဆန်ကုန်သေးတွေကပြောပါရယ်။ဆန်တွေတည်ယူသွားလာရမှာအရင်ကထောက်ခံစာမလို့ပဲတည်ယူနိုင်ခဲ့ပေမဲ့အခုနောက်ပိုင်းမှာထောက်ခံစာမပါလို့ရှိရင်စစ်စည်းရေးဂိတ်တွေကငွေညစ်တာ၊ချိန်ချောက်တာတွေနဲ့ကြုံတွေ့နေရတယ်လို့ကုန်သေးတွေကပြောပါရယ်။ကြောက်ဖြူမျိုးအဝင်ကြောက်တလုံးစစ်စည်းရေးဂိတ်ကမူရစ်ရဲနဲ့စစ်ကောင်စီတပ်သားတွေဟာဆန်အိတ်တင်လာတဲ့ကားတွေကိုဖမ်းဆီးပြီးတော့ဆန်ကုံသေးတွေကိုလည်းအချုပ်ထဲမှာပင်နေရဲ့အရှင်တလဲဆိုပြီးချင်းချောက်ပြောဆိုတာမျိုးကားပေါ်ပါလာတဲ့ဆန်အိတ်တချို့ပေးပြီးမှပြန်လွှတ်ပေးတာမျိုးတွေကြုံတွေ့ခဲ့ရတယ်လို့ကာယကံရှင်ဆန်ကုံသေးတွေရဲ့ပြောပြချက်အရသိရပါတယ်။စစ်ပေးတဲ့အမုံတိုင်းတန်တွေခံခဲ့ရတဲ့ရခိုင်ပြည်နယ်မှာလေယာစိုက်ပျိုးဖို့တောင်အခြေအနေမပေးတော့သလိုဆန်စည်စပါးစည်းတွေဟာလည်းတက်နေတဲ့အချိန်မှာအခုလိုငွေညစ်နေတာတွေကကုံစည်နှုံးတွေကိုမြင့်တက်စေတဲ့အတွက်စားသုံးသူပြည်သူတွေကိုပဲအခက်အခဲတွေ့စေနိုင်တယ်လို့ကုံသေးတယောက်ကထောက်ပြပါတယ်။ကျောက်ပြုံမြို့နယ်အုတ်ရှုပ်ရည်မှုဦးမျိုးမင်းထွန်းကိုနရင်ဆရာကဆက်သွင်းမေးမြန်းရမှာတော့သူကသူတို့တွေအနေနဲ့ဆန်တောင်းတာမျိုးတွေမရှိဘူးလို့ပြောပါရယ်။ကျောက်တော်မင်းပြားနဲ့မြောက်ဦးမျိုးနယ်တွေကလေအေက9000ကျော်ဟာဩဂတ်စ်လဆန်ပိုင်းကမိုးကြီးလို့မြေရေရှမ်းတဲ့အတွက်ကြောင့်လေယာဉ်မြေတွေရေလွန်မှုခံခဲ့ရတယ်လို့ရခိုင်အမျိုးသားအဖွဲ့ချုပ် ULA ကဩဂတ်စ်လ14ရက်နေ့မှာထုတ်ပြန်ထားပါရယ်။ကွာမြို့မှာလေအားလျက်စစ်စီမံကိန်းပထမအဆင့်အနေနဲ့လေရဟက်ဆေကူကို18လအတွင်းတည်ဆောက်မှာဖြစ်ပြီးပထမအဆင့်မီဂါဝက်40ထုတ်လွှင့်မယ်လို့သိရပါတယ်။အဲဒီလေရဟက်ဆေကူကိုလာမယ့်ဒီဇင်ဘာလမှာစပီးဆောက်လုပ်မယ်လို့သိရပါတယ်။တန်ရွေးကွာနဲ့အမ်မြို့နယ်တွေမှာလေအားလျက်စစ်ထုတ်လုပ်မယ့်စီမံကိန်းသဘောတူညီချက်စာချုပ်ကိုစစ်ကောင်စီရဲ့လျက်စစ်စွမ်းအင်ဝင်ကြီးဌာနနဲ့တရုတ်နိုင်ငံကကုမ္ပဏီတို့ဟာပြီးခဲ့တဲ့မတ်လ1ရက်နေ့ကစာချုပ်ရှုပ်ဆိုခဲ့ပြီးအခုလိုစတင်အကောင့်တွေပေါ်လာတာဖြစ်တယ်လို့သိရပါတယ်။စာချုပ်သဘောတူညီချက်အရကွာမြို့နယ်မှာမီဂါဝတ်100အမ်မြို့နယ်မှာမီဂါဝတ်150တန်တွဲမြို့နယ်မှာမီဂါဝတ်130ထုတ်လွှင့်မယ်လို့သတ်မှတ်ထားပါရယ်။လေအားလျက်စစ်မီဂါဝတ်100လောက်ထုတ်ယူမယ်ကွာမြို့နယ်စီမံကိန်းရဲ့ပထမအဆင့်ကိုခမာရ963တက်ရင်အနောက်ဘက်9မိုင်လောက်အကွာမှာရှိတဲ့ဒေသအခေါ်လေကာတောင်ပေါ်မှာတည်ဆောက်မယ်လို့သိရပါရယ်။အရင်ကရေအားလျက်စစ်စီမံကိန်းတွေစွမ်းအင်စီမံကိန်းတွေဟာဒေသအကျိုးအတွက်မရှိသလောက်နေပါခဲ့တာကြောင့်အခုလိုစစ်ကောင်စီရဲ့လေအားလေးရဲ့စစ်စီမံကိန်းကိုလည်းစောင့်ကြည့်တင်နေဆိုပြီးတရံဇာတာနဲ့တဘဝပတ်ဝန်းကျင်ထိန်းသိမ်းရေးလှုပ်ရှားသူတွေနဲ့မျိုးခန့်တွေကပြောဆိုကြပါတယ်ရှင်။ဆလတ်ပြည်ပြည်တွင်နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကရှင်ပြည်နယ်ဖားကန်းမြို့နယ်မနာရွာနားကကြောက်စိန်တူဖော့ရေးလုပ်ွက်တစ်ခုမှာမြေပြိုကျခဲ့တာကြောင့်ပျောက်ဆုံးနေသူ၄ဆကျော်အထက်ကအလောင်း25လောင်းကိုဩဂတ်စ်လ25ရက်မနေ့ကညနေအထိရှာဖွေတွေ့ရှိထားပြီးလို့ KCA လုံဆောင်နေသူတွေစီကနေသိရပါတယ်။ရုံအလောင်းတချို့ဆိုလို့ရှိရင်ဆိုးဆိုးဝါးဝါးပျက်စီးနေလို့ဘသူတွေလဲဆိုတာကိုတောင်မမှတ်မိနိုင်လောက်တဲ့အထိဖြစ်နေတယ်လို့သိရပါတယ်။ပြီးခဲ့တဲ့ဩဂတ်စ်လ17ရက်နေ့ကကြောက်စိန်သရွက်ကုမ္ပဏီလုပ်ွက်ကရေစာပုံပြိုကျခဲ့လို့ရေကန်ထဲကရေလိုင်းတွေရိုက်ပုတ်တဲ့တန်းကြောင့်ကြောက်စိန်ရှာဖွေနေသူ36ယောက်ကျော်ပျောက်ဆုံးခဲ့တာပါ။ပျောက်ဆုံးနေရဆိုပြီးနောက်ထပ်အမည်စည်ရင်းတွေလာပေးကြတာကြောင့်စုစုပေါင်းလူဦးရေ40ကျော်အထိပျောက်ဆုံးနိုင်တယ်လို့လူမှုကေဆေးရဲ့အဖွဲ့တွေကနေခန့်မှန်းထားကြပါရစေ။
အမေရိကန်နိုင်ငံဂျော်ဂျီယာပြည်နယ်တရားရုံးကသမ္မတဟောင်းဒေါ်နယ်ထရန့်အပါအဝင်တရားခွင်၁၈ယောက်ကိုရွေးကောက်ပွဲပျက်စီးဖို့စူပူတောင်းကျမ်းခဲ့တဲ့အမှုနဲ့ဩဂတ်လ၁၅ရက်နေ့ကတရားစွဲဆိုလိုက်တယ်လို့သိရပါတယ်။ရာဇဝဲကိုင်းသားတွေအပေါ်ရှာမတ်လေးရှိတဲ့ပုံမှန်နဲ့တရားစွဲခံလိုက်ရတာဖြစ်ပြီးဒေါ်နယ်ထရန့်အပါအဝင်၁၈ယောက်တို့ဟာမိမိဆန္ဒအလျောက်အဖမ်းခံပြီးပြည်နယ်တရားရုံးကိုလာရမယ်လို့ဆိုထားပါတယ်။ပြည်နယ်တရားရုံးမှာရုံးမထုတ်မီဂျော်ဂျီယာပြည်နယ်ဥပဒေအရထရန့်နဲ့တရခန်တွေဟာအတလန်တာက14ကောင်တင်အရှုပ်ထောင်ထဲမှာခဏနေရမယ်လို့ဆိုထားပါတယ်။ဂျော်ဂျီယာပြည်နယ်အထက်က2020ရွေးကောက်ပွဲရလဲပြောင်းလဲဖို့ကြိုးပမ်းမှုနဲ့ဒေါ်နယ်ထရန့်ကိုတရားစွဲဆိုထားတာဖြစ်ပြီးဩဂတ်စ်လ25ရက်နေ့မှာတော့ပြည်နယ်တရားရုံးမှာစစ်ဆေးခံရမှာဖြစ်ပါတယ်။ဂျော်ဂျီယာပြည်နယ်ဖူတင်ကောင်တင်ခရိုင်ဥပဒေအကျိုးဆောင်ဖာနီဝီလက်ကထရန့်အပါအဝင်18ယောက်ကို2020ရွေးကောက်ပွဲပျက်စီးဖို့စူပူတောင်းကျမ်းတဲ့အမှုရာဇဝတ်ပုံမှားတွေနဲ့တရားစွဲဆိုခဲ့တာဖြစ်ပါတယ်။စာမျက်နှာ68မျက်နှာပါတရားစွဲဆိုမှုမှာထရန့်အပါအဝင်18ယောက်တို့ကိုစူပူတောင်းကျမ်းမှုပုံမှန်အပါအဝင်အမှုပေါင်း42မှုနဲ့တရားစွဲဆိုခဲ့တဲ့အတွက်ပြစ်မှုထင်ရှားရင်ထောင်ဒဏ်5နှစ်အထိပြစ်ဒဏ်ရမှတ်ခံရနိုင်တယ်လို့သိရပါဗျ။တရားစွဲဆိုခံရသူတွေအထဲမှာထရန့်ရဲ့အင်ဖြူရောအကြီးအကဲမတ်မီဒိုရှင်းနေကြီးဂူလီယာနီဂျင်နာအီလက်စ်နဲ့ဂျွန်အစ်စမင်တို့လည်းပါဝင်ကြပါဗျ။သူတို့အားလုံးကိုဖမ်းဆီးတာမလုပ်ပေးနဲ့ဩဂတ်စ်လ25ရက်နေ့မွန်းနေ့အချိန်မတိုင်မီမှာတရားရုံးကိုကိုယ်တော်နဲ့ကိုလာဖို့ညွှန်ကြားထားတယ်လို့ပြည်နယ်ဥပဒေအကျိုးဆောင်ဖာနီဝီလက်စ်ကပြောပါရယ်လာမယ့်2024ခုနှစ်သမ္မတရွေးကောက်ပွဲဝင်မဲ့သမ္မတဟောင်းဒေါ်နယ်ထရန့်ကအခုအမှုတွေဟာပြိုင်ဘက်တွေရဲ့နိုင်ငံရေးလှုပ်ကြံမှုတွေဖြစ်တယ်လို့ဆိုထားပါရယ်နိုင်စီယာသတင်းဌာနကနေစဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲနောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါရယ်ကျမတို့နရီစီယာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.narisia.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရီစီယာရုပ်သံကိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရွှင်လန်းကြပါစေရှင်။